ဆွန်9ရက်ကတရုတ်အရှေ့ပိုင်းပြည်နယ်အန်ဝီမှာဒါနဲ့တိုက်ခိုက်မှုဖြစ်ပွားခဲ့ရာကနေအနည်းဆုံးလူ9ဦးသေဆုံးခဲ့ပြီး15ဦးဒဏ်ရာရသွားခဲ့တယ်လို့ဒေသခံရဲတပ်ဖွဲ့ကပြောပါရယ်။အန်ချင်းမြို့ကြီးရဲ့ဇေလန်မှာလူတအူးကတွေးသမျှလူကိုဓာတ်နဲ့လိုက်ထိုးခဲ့တာဖြစ်တယ်လို့တရုတ်ရဲတပ်ဖွဲ့ကပြောပါရယ်။ဆွန်9ရက်ဒေသစံတော်ချိန်ညနေ4နာရီခွဲဝန်းကျင်မှာဓာတ်နဲ့လိုက်ထိုးမှုဖြစ်ပွားခဲ့တာဖြစ်တယ်လို့ဒေသခံရဲတပ်ဖွဲ့ကတရုတ်လူမှုမီဒီယာကနေထုတ်ပြန်ခဲ့ပါရယ်။တိုက်ခိုက်မှုကြောင့်လူ9ဦးသေဆုံးသွားခဲ့ပြီး15ဦးဒဏ်ရာရသွားခဲ့တယ်လို့ရဲတပ်ဖွဲ့ကအတည်ပြုခဲ့ပါရယ်။အခင်းဖြစ်ပွားရာနေရာကိုရောက်လာတဲ့ရဲတွေကဓာတ်ကိုသိမ်းဆီးခဲ့ပါရယ်။တိုက်ခိုက်ရတဲ့အကြောင်းရင်းကိုတော့မသိရသေးဘူးလို့ဆိုပါရယ်။ရဲတပ်ဖွဲ့ကတော့အခုဖြစ်ရက်ကိုစုံစမ်းစစ်ဆေးနေတယ်လို့ဆိုပါရယ်။တွေးရရင်ဘေးမှာလူတွေလဲနေပြီးရဲတွေကရှေးဦးသူနာပြုစုနီးနဲ့ပြုစုပေးနေတဲ့ဓာတ်ပုံနဲ့ဗီဒီယိုတွေကိုတရုတ်လူမှုမီဒီယာမှာတင်ခဲ့ကြပါတယ်။ဓာတ်နဲ့လိုက်ထိုးသူလို့ယူဆရသူကိုဖမ်းဆီးမိခဲ့ပြီးအဲ့ဒီလူဘေးနားမှာရဲတွေဝိုင်းနေတာကိုလည်းဗီဒီယိုတစ်ခုမှာတွေ့ရပါတယ်။သွေးထွက်လွန်နေတဲ့ဒဏ်ရာရသူတွေကိုသွေးသွင်းဖို့လိုအပ်နေတာကြောင့်အန်ချင်းမြို့ကန်တွေသွေးလူပန်းမှာစောင့်ဆိုင်းနေကြတယ်လို့တရုတ်မီဒီယာကဖော်ပြခဲ့ပါတယ်။ဧပြီလ9ရက်ကတရုတ်တောင်ပိုင်းမြို့ကြီးဘိုင်းလျူမှာဓာတ်ပါလာတဲ့အမျိုးသားတအူးရဲ့လက်ချက်ကြောင့်ကလေး16ဦးနဲ့သူငယ်တန်းဆရာ2ဦးတို့တရားရရှိခဲ့ကြပါတယ်။ရဲကထိမ့်သိမ်းခဲ့တဲ့အမျိုးသားဟာစိတ်ကျန်းမာရေးမကောင်းသူဖြစ်တယ်လို့ဒေတာရင်းမီဒီယာကဖော်ပြခဲ့ပါတယ်။